ကျွန်တော်တို့ရဲ့စစ်ကောင်စီတပ်သားများမတည်လို့လျင်အလံပြူထောင်ရဲ့ထွက်ပြေးလို့လျင်အလံဖွင့်ပေးပါခွင့်တောင်းရဲ့အေအေစေဦးစီးချုပ်တတိပေးထားတဲ့တဲ့ရင်ပါဝင်နောက်ဆုံးရပြည်သူတွေများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ ရခိုင်တဲ့တော့အေအေစေဦးစီးချုပ်ဖို့ချုပ်ထုံးမြင်လိုက်ကစစ်ကောင်စီတပ်သားများအနေနဲ့မတည်လို့လျင်အလံပြူထောင်ရဲ့ထွက်ပြေးလို့လျင်လွမ်းဖွင့်ပေးပါခွင့်တောင်းရဲ့တွေ့တာလူမှုကွန်ရက်မှာတဆင့်ယနေ့ထုတ်ပြန်ပြောဆိုလိုက်ပါတယ်။ ဇန်နဝါရီလ14ရက်နေ့မှာပလောဝမြို့နယ်ကိုအလုံးစုံသိမ့်ပိုက်ပြီးရခိုင်ပြည်နယ်အတွင်းမှာရှိတဲ့စစ်တပ်စခန်းများကိုလည်းတိုက်ခိုက်ရယူပြီးတဲ့နောက်ရခိုင်တပ်တော်အေအေစေဦးစီးချုပ်ဘိုးချုပ်ထုံးမြင့်နိုင်ကတွစ်တာလူမှုကွန်ရက်မှာတဆင့်ရေးသားထုတ်ပြန်လာခြင်းဖြစ်ပါတယ်။စစ်ကောင်စီတပ်သားများအနေနဲ့မတည်လို့လျင်မနာလို့လျင်စောစောစီးစီးအလံမြူထောင်ရဲ့ထွက်ပြေးလို့လျင်လမ်းဖွင့်ပေးပါလို့
ချန်စီယိုတုံးတဲ့လုံပေါက်ခရုတ်ချင်းထဲမှာခေါင်းပေါ်ပြောင်းနေထားပြီးလမ်းဖွင့်ပေးပါတော့မလုံနဲ့အဲ့ဒါကိုအရှင်ဖမ်းမိတာလို့သတ်မှတ်တယ်လို့ရခိုင်တက်တော် AA စေဦးစီးချုပ်ဗိုလ်ချုပ်ထွန်းမြင့်နိုင်ကလူမှုကွန်ရက်မှာရေးသားထားပါတယ်ဇန်နဝါရီလ14ရက်နေ့ကလည်းရခိုင်တက်တော် AA စေဦးစီးချုပ်ဗိုလ်ချုပ်ထွန်းမြင့်နိုင်ကတွစ်တာလူမှုကွန်ရက်မှာ ရန်ဖော်ရက်စ်ရန်ဆိုတဲ့အတုံးကထောင်းကိုရာကိုစလီခုနှစ်ကရိုက်ကူးခဲ့တဲ့အမေရိကန်ရုပ်ရှင်ဇာကာဖော်ရက်စ်ကမ်မှာစတင်တုံးလုံးခဲ့ခြင်းဖြစ်ကြောင်းမင်းသားဒွန်ဟက်စတေးဦးဆောင်ထားပြီးဒရိုက်တာကတော့ရောဘတ်စမစ်ဖြစ်ကြောင်းစာရေးဆရာဝတ်စတန်ဂရွန်ရဲ့ဝတ္ထုရှိကိုအခြေခံရိုက်ကူးထားခြင်းဖြစ်ပြီးညနေနေပါတဲ့ IQ level 85တတ်သားပဲရှိတဲ့လူတယောက်အကြောင်းကိုတင်ဆက်ထားခြင်းဖြစ်ကြောင်းရုပ်ရှင်ထဲမှာအထူးကစက်ကောင်ဖြစ်တဲ့ဖော်ရက်စ်ကမ်ကိုအနိုင်ကျင့်သူများလက်မှလွတ်စေရန်တငယ်ချင်းဂျန်နီကပြေဖော်ရက်စ်ပြေရန်ဖော်ရက်စ်ရန်ဆိုပြီးအော်ဟစ်အားပေးခဲ့ခြင်းဖြစ်ကြောင်း ရှင်နောက်အဆိုပါစာသားတီကြောက်ရွံ့ဖြစ်စေဒေါသကြောင့်ဖြစ်စေခန်းစားချက်တစ်ခုခုကြောင့်ထွက်ပြေးသူများကိုတရော်တဲ့အတုံးတုံးဖြစ်လာကြောင်းသိရှိရပါတယ်ဆက်လက်ပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းမှာဇန်နဝါရီလ17ရက်နေ့မှာစတင်ပြီးတော့စစ်ကောင်စီတပ်နဲ့ညီနောင်မဟာမိတ်သုံးဘွဲ့တို့ကြားအပြစ်ရထားတယ်လို့ဆိုတော့လဲစစ်တပ်ကပြစ်ခတ်တိုက်ခိုက်မှုများလုပ်ဆောင်နေတဲ့အပြင်မူဆယ်မှာစစ်အင
Yang Nami de Damiama, let the loss see Chinia, Sikansi, Tiri Dibu Yashimani Dole, Sidaga, Yetabi Dumiane, Mute Yamia, Yimata Kaini Mumiama, Tumachana Selashini Deja, Shamia de Dadrinchi, Mogo Mune, Pio Jama, Sakanta, the Sweet Hare, Sikansi Deca, Yemeni, the next set of nights at the minute chain camera. အထက်ညာကုန်းကျေးရွာနယ်ကုန်းဆန်ကျေးရွာကြားသို့လက်လက်ကြီးနဲ့တစ်ချိန်ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းအလာတူပင်လာရှုံမြို့နယ်ရှိစကောင်စီတပ်ကလည်းယမန်နေ့နနက်9နာရီ40မိနစ်ခန့်မှာတအောင်ကြမတော့ ဆလဘီတော့ပေါင်းတီမျိုးနယ်မှာပြည်သူ့စစ်ဖွဲ့ဖို့တသားတစ်စုဆောင်ဖို့လှုံ့ဆော်မရတော့တောင်ခမောက်ရွာနယ်မအူကွင်းကျွာတို့ကိုစစ်ကောင်စီကမိရှုဖြစ်စီတဲ့တရေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဘကိုတိုင်းပေါင်းတီမျိုးနယ်တစ်ပုတ်ကျွာအုပ်စုမှာရှိတဲ့တောင်ခမောက်ကျွာနယ်မအူကွင်းကျွာတို့ကိုစစ်ကောင်စီကပြည်သူ့စစ်ဖွဲ့ဖို့ညှင်းပယ်မှုတသားတစ်စုဆောင်မပေးမှုတို့ကြောင့်ကျွာကိ
ဒီကနေ့ပိုင်းမှာတောင်ခမောက်ကြေးရွာကိုလကောင်းစစ်ကောင်စီတပ်ကမီးရှို့ပျက်စီးခဲ့ကြောင်းသိရှိရပါတယ်။စစ်ခွေးတွေနှစ်လယ်ပတ်မီးဝင်ရှို့တာမအူကွင်းတရာလုံးပြကြသွားပါပြီ။ညပိုင်းမှာတောင်ခမောက်ရွာကိုမီးဝင်ရှို့ပါတယ်။နေရီတွင်ရွာလေးကလည်းပြည်သူတွေစစ်ဘေးရှောင်နေရတယ်။ရွာရဲ့အလုံးကတော့အသက်လူပြင်းနေရပါတယ်။ အဓိကပြည်သူ့တိဖွဲ့ရာမပါလို့စစ်တပ်ကရန်ကားရာလို့တည်ရဲလို့ဒေသပြည်သူတွေဦးကပြောပါတယ်။အကြံဖက်စစ်ကောင်စီတပ်ကဘကိုးတိုင်းအပါအဝင်တနိုင်ငံလုံးမှာပြည်သူစစ်တွေဖွဲ့စည်းခြင်းတသားတစ်စုဆောင်ခြင်းများကိုယခုဇန်နဝါရီလဆက်တင်ပြီးတော့ဆောင်ရွက်လျက်ရှိနေကြောင်းသိရှိရပါတယ်။ဆက်လက်ပြီးတော့မုံမြင့်တိုက်ပွဲမှာစစ်တုံးဘက်များကိုနိုင်ငံတကာဥပဒေများနဲ့အညီကောင်းမွန်စွာဆောင်ရှားထားတယ်
ဒီနေ့ကတော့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 
ဒီစင်မာလာဇန်မှာ KNU ပူပေါင်းတပ်များကတိုက်ခိုက်ခဲ့ရာတိုက်ပွဲများအတွင်းအာနာသိန်းစစ်ကောင်စီတပ်ရဲ့လက်အောက်ခံတပ်သား19ဦးခန့်လက်နက်ချအညံ့ခံခဲ့ပါတယ်။တိုက်ပွဲဖြစ်နေစဉ်အတွင်းတပ်ဝင်များအတွင်းရှိတောက်မီသားစုဝင်၄၂ဦးခန့်ကိုလည်းလက်နက်ကြီးများနဲ့လေကြောင်းတိုက်ခိုက်မှုများကြားဘေးလွတ်ရာကိုရွှေ့ပြောင်းကစစ်တုံးပန်းဥပဒေများနဲ့အညီထိန်းသိမ်းဆောက်ရှောက်ပေးခဲ့ရတယ်လို့
ဒီနေ့ကတော့ဒီနေ့ရဲ့စစ်ကောင်စီတပ်သားများနဲ့၎င်းတို့ရဲ့မိသားစုဝင်များကိုအပြည်ပြည်ဆိုင်ရာလူခွင့်ရေးကြေညာစာတမ်းပါအခွင့်အရေးများအားချိုးဖောက်ခြင်းမရှိဘဲလူသားတဦးရဲ့ဂုဏ်သိက္ခာနဲ့အညီရှင်သန်ရဲ့ဒီနိုင်ရဲ့ကုညီဆောင်ရှောက်ပေးထားတယ်လို့ KNU ကထုတ်ပြန်ထားပါတယ်။ အာနာသိန်းစစ်ကောင်စီတပ်များအနေနဲ့အဖက်ဖက်မှဆုပ်ယူလာပြီး၎င်းတို့ရဲ့အာနာဆက်လက်တည်မြဲရေးအတွက်ဝါဒဖြန့်ချီရေးရန်တရားကိုအသုံးပြုက၎င်းတို့ရဲ့အမြဲတစေလှုံ့ဆော်ခဲ့တဲ့ဘာသာရေးမှလူမျိုးရေးမှနဲ့တည်ငြိမ်အမများကိုသာအသုံးပြုပြီးတော်လှန်ရေးအဖွဲ့အစည်းများကိုပြည်သူလူထုများအနေနဲ့အထင်မြင်လွဲမအောင်လှုံ့ဆော်ခြင်းတို့ကိုအားထုတ်လှုံ့ဆော်လျက်ရှိတယ်လို့လည်းဖော်ပြပါတယ်။ ပြည်သူလူထုများအနေနဲ့အာဏာသိမ်းစစ်ကောင်စီတပ်ရဲ့ဝါဒဖြန့်ချီမှုများမှရှောင်ကျဉ်လာရတဲ့အတွက်ရရှိလာတဲ့သတင်းအချက်အလက်များကိုသက်ဆိုင်ရာတော်လှန်ရေးအဖွဲ့အစည်းရဲ့တရားဝင်လူမှုကွန်ရက်သတင်းစာမျက်နှာများယုံကြည်စိတ်ချရတဲ့သတင်းဌာနများမှထုတ်ပြန်ထားတဲ့သတင်းအချက်အလက်များနဲ့တိုက်ဆိုင်စစ်ဆေးမှုများပြုလုပ်ဖို့တိုက်တွန်းလို့ဆိုထားပါတယ်။ ပလောဝဒမျိုးလုံးကိုအလုံးစုံသိမ်းပိုက်ရယူနိုင်ခဲ့ကြောင်း AA ကျင်းညာရဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရခိုင်ပြည်အတွင်းနဲ့ပလောဝဒေသအတွင်းစစ်ကောင်စီတပ်စခန်းများကိုရခိုင်တပ်မတော် AA ကတိုက်ခိုက်သိမ်းပိုက်ရရှိမှုနဲ့ပတ်သက်ပြီးတော့ဇန်နဝါရီလ16ရက်နေ့မှာ AA ကသတင်းထုတ်ပြန်လိုက်ပါတယ်။ရင်ထုတ်ပြန်မှုမှာနိုဝင်ဘာ13ရက်နေ့မှာစတင်ခဲ့တဲ့ရခိုင်ပလောဝဒေသရှိစစ်ကောင်စီရဲ့ဗျူဟာကုန်းအထိုင်စခန်းကုန်းအများအပြားကိုနှစ်ရှည်လာမြဗျူဟာမြောက်စွာဝန်းရံပိတ်ဆို့ဖြစ်တောက်ထားခဲ့ပြီး AA ကလက်ရှိအချိန်မှာထိုးစစ်ဆင်ချိန်မုံတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။ထို့ကြောင့်စစ်ကောင်စီရဲ့စခန်းများဖြစ်ကြတဲ့1,3,4,5နဲ့6အစရှိတဲ့စခန်းများကိုဗျူဟာမြောက်စွာနဲ့စနစ်တကျတခုပြီးတခုခက်ခဲခဲသိမ်းပိုက်ရယူနိုင်ခဲ့ပြီးပလောဝမြို့တစ်မြို့လုံးကိုနောက်ဆုံးတွင်မှအလုံးစုံသိမ်းပိုက်ရယူနိုင်ခဲ့ခြင်းဖြစ်တဲ့ကဲ့သို့အောင်မြင်စွာထိ ချုပ်ထားနိုင်ပြီလည်းဖြ
ဒေသကြီးဒေါက်တာဒေါ်ခိတ်ကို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 ဒေသကြီးဒေါက်တာဒေါ်ခိတ
ဒီကနေ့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 
ဒီနေ့ကတော့ဒီကနေ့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 ဒီန
ဒီဟာစခန်းကုန်းလည်းဖြစ်ပါတယ်။ ပလောဝမြို့အခြေဆိုင်စစ်ကောင်စီရဲ့ခလာယာနေရာရှိစက်ကိုတည်ရင်ဌာနချုပ်ကိုဇန်နဝါရီလ10ရက်ရခိုင်တပ်တော်ကအပိသက်သိမ်းပရယူနိုင်ခဲ့ပြီးလက်နက်ခဲရဲနဲ့စစ်သုံးဆောင်ပစ္စည်းအများအပြားကိုလည်းသိမ်းစီရမိခဲ့ပါတယ်။ဆက်လက်ပြီးတော့ကလေးမြို့နယ်မှာစစ်ကောင်စီတပ်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးချီမှန်၍အသက် 12日早上，那年那年，格雷米罗马西的西德卡，那年几月那年，比杜瑞尼泰奈，几月那个月卡卡呀，乔治昆吉亚阿顿多，那年几几七门八怪个比，阿达是那年一月没格雷米的乌，那年几几七门被提送到个江地西亚巴的，那年几个到小土尼达里，比杜瑞提的路，加亚没来索比，现在妈妈尼亚拉，阿库罗格雷马迪奥提别米罗，格雷米罗马迪达比杜的乌卡表巴的。 ကလေးမျိုးနဲ့ဆယ်မိုင်ဝင်းကျင်အကွာဂျိုးကြွင်ကြွရအတွင်မှာအသက်12နှစ်အရွယ်မတ်ဝုံဆန်လန်သည်ဝမ်ပိုင်လက်နက်ကြီးကြီးထိမှန်၍တေဆုံးခဲ့ခြင်းဖြစ်ပြီးဇန်နဝါရီလ12ရက်နေ့မှာစ၍ကလေးမျိုးဝမ်မာရှိတဲ့စစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့တောက်လျှောက်ပစ်ခတ်နေခြင်းဖြစ်ကြောင်းသိရှိရပါတယ်။လက်နက်ကြီးတန်တွေကြားပြီးဆိုရနဲ့အခြားလုပ်တွေမလုပ်နိုင်တော့ဘူးဒီတန်ကြီးနားထ
ဒီကနေ့ကတော့ဒီကနေ့ရဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ Mandalay Dime, Maria Mune, Jarada Jiwa Nangalo, Bianji Waja, Chamai de Rabambo, Masakansi, the Tari, like Bassin in Lara Gardasigo, my sweat at Kaikaya, see Ashita Ubawe, never my like Bala Sitari, Tigai Dayashi Geja, Maria Muma Puegada when she do Gabio Bare. Yemen is, and I last at the end, and I don't the Chaminema, Jarada Jiwa Mangalo, Bianji Wabado, Twalare, Sikansi Gali de Zigo, Jarada Jiwa Nangalo, Bianji Waja. ထမိုင်းချောင်းနောက်ဘက်ဘောင်ပေါ်အရောက်မိုင်းဆွဲတိုက်ခိုင်နိုင်ခဲ့ရာရှင်ထိခိုက်ပျက်စီးပြီးရေပေါ်လိုက်ပါလာသူအရာရှိအပါအဝင်ဂျက်ဖက်စစ်သားများထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်။ကားကတော့ဆက်မသွားနိုင်ဘူးရှက်သွားတယ်။အဲ့ဒီကားပေါ်ကနေပြန်ပစ်တာတော့မရှိဘူးဖြစ်စဉ်ပြပြီးချက်ချင်းပဲ၆တရားဘက်ကနေပြီးတော့စခရီဒိုင်နာကအပြင်နဲ့ချက်ချင်းရောက်လာတယ်။နောက်ပြီးတော့မိ
ကိုလာခန့်ကြမြင်ပြီဖြစ်ပြီးပြည်ခဲ့တဲ့ဒီဇင်ဘာလကကျောင်းသမန်စစ်စင်ရင်အနေနဲ့ကျောက်တရားကျေးရွာစစ်ကောင်စီတပ်စခန်းကိုဝင်ရောက်ခဲ့ကြောင်းထို့သောတိုက်ခိုက်ခံရပြီးနောက်ကျောက်တရားကျေးရွာမြောက်ဖက်မှာရှိတဲ့ငလုံးပြုံကျေးရွာမှာအကြမ်းဖက်စစ်ကောင်စီတပ်ကထပ်မံအထိုင်ချတပ်ဆွဲခဲ့ကြောင်းသိရှိရပါတယ်။
ကျောက်တရားကိုဈေးဝယ်ထွက်တယ်လို့သိရတယ်ပြည်သူပိုင်းနဲ့ခွဲပလူကားလေးကိုချောဆွဲပြီးတော့မှဈေးထွက်ဝယ်တယ်ဈေးဝယ်ပြီးတော့အပြန်ငလုံးပြင်းနဲ့ကျောက်တရားချရောက်မှာမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့မရေအမျိုးမအဖွဲ့ရဲ့တာဝန်ရှိသူကပြောပါတယ် မရေအမျိုးမအဖွဲ့အနေနဲ့ယနေ့အချိန်ထိစစ်ဆင်ရေးပေါင်း69ခုကိုပေါ်ဆောင်နိုင်ခဲ့ကစစ်ကောင်စီတပ်သား249ဦးကျော်ကိုရှင်းလင်းနိုင်ခဲ့ပြီဖြစ်ကြောင်းသိရှိရပါတယ်